ဘာရဲ yeah, smoking, well, ့ biography channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့မြန်မာနိုင်ငံမှာပထမဦးဆုံးမင်းဖြစ်ခဲ့သူအနော်ရထာမင်းအကြောင်းဖြစ်ပါတယ်။အနော်ရထာမင်းဟာပုဂံမင်း၅၅ဆအနက်မှ၄၀-၂၀မြောက်မင်းလေးဖြစ်ပါတယ်။အနော်ရထာမင်းကိုကွန်ဆောမင်းလို့အမည်တွင်တဲ့ចောင်းဖြူမင်းနဲ့မိဖုရားမြောက်ပြင်တို့ကနေပြီးတော့တက္ကရိ386ခုနှစ်မှာဖွာမြင်ခဲ့ပါတယ်။ ခမဲတော်ကိုနန်းချပြီးတော့မှធីနန်းဆိုးဆက်တဲ့နောင်တော်သုကတိနဲ့အနော်ရထာကမင်းစည်းချင်းတိုက်ပြီးတော့မှအနော်ရထာမင်းအနိုင်ရတဲ့အချိန်မှာခမဲတော်ရှိရာအောင်းတော်ကိုတွားပြီးတော့မှခမဲတော်ကိုပဲမင်းပြို့တော့တောင်းမှန်ခဲ့ပါတယ်ခမဲတော်ကငါအတိုက်ရိုက်ကြည့်ပြီးအမောင်းသာမင်းပြို့တော့လို့အမိတ်ပေးတဲ့အချိန်မှာသက္ကရေ46ကုဋေမှာရာဇဘိတ်သိခံယူပြီးတော့မှနန်းတက်ခဲ့ပါတယ် ကမဲတို့ကိုလေမင်းမြောက်တစား၅ပါးနဲ့တကွာမင်းဆောင်မင်းယောင်မင်းခက်မင်းနာအကုန်ကျင်းပစီပြီးတော့မှယဟမ်းမင်းပြုစီပါတယ်။အနုယထမင်းနန်တတတ degree ကိုမန္တလေးရဇဝင်359ခုနှစ်လို့ဆိုပြီးတော့မှဥကလာမဟာရဇဝင်မှာတော့346ခုနှစ်လို့ဆိုပါရတယ်။ဒါပေမဲ့လေရာဇတော်ပုံရဇဝင်အရ၎င်း၊ကြောက်စာရီနဲ့၎င်းညီနိုင်းကြည့်တဲ့အချိန်မှာတော့406ခုနှစ်ဆိုတာကိုတွေ့ရပါတယ်။ ကုန်းစောကြံပြည်တွင်တိနှန်းကြပြီးတဲ့နောက်မှာတော့တာတော်စୌကရီးယအိနှန်းပြုန်နေခဲ့ပါတယ်။စୌကရီးယအဖိတ်တူအမိကွယ်ဖြစ်တဲ့အနော်ရထာရဲ့မယ်တော်ကိုမိဖုရားအဖြစ်တင်ပိုက်ခဲ့ပါတယ်။အနော်ရထာကလည်းစୌကရီးကိုမကြည်မနက်ဖြစ်ပြီးတော့နန်းတော်မှာထွက်ခါပြီးတော့မှစစ်တိုက်ဖို့အတွက်လူသူစုဆောင်ခဲ့ပါတယ်။ပုဂံကိုပြောင်းလဲတင်ပိုက်ဖို့ခြိတတ်လာပြီးတဲ့နောက်မှာတော့စစ်ဖြစ်လို့ရှိရင်လူအများပြသိကြည်ပစ္စည်းမကိုမလိုလာတဲ့အတွက်နောင်တော်စୌကရီးနဲ့မြင်းကပါအရေးမှာတူးချင်းစည်းချင်းထုတ်ခဲ့ပါတယ်။ နောက်ဆုံ <laughs> းမှာတော့အနော်ရဒာအနိုင်ရရှိပြီးတော့မှပုဂံမှာမင်းဖြစ်လာခဲ့ပါဗျာ။အနော်ရဒာမင်းနန <laughs> <laughs> ္တတေချိန်မှာပုဂံပြည်ဟာအခုမန္တလေး၊မိထီလာ၊မြင်းချမ်း၊ကြောက်စင်၊ရမေးသိန်း၊မကွေး၊သခိုင်း၊ကသာ၊ပခုတ်ကူ၊မင်းဘူးတဝိုင်းလောက်သာကျယ်ဝန်းဟန်ရှိပါတယ်။အနော်ရဒာမင်းဟာနန္တတတာနဲ့တပြိုင်နေဘဲနိုင်ငံစည်းပွားရေးနဲ့စည်ရင်အားကိုစီယုံခဲ့ပါဗျာ။ စည်းပွားရေးအားတောက်တင်မှုအတွက်ကြောက်စဲမျိုးမှာတူမြောင်းဤကိုစနစ်တကျစေဖို့စီပြီးတော့မှမြင်ငယ်မြဲပန်းအောင်မြင်းနဲ့စမုံမြစ်တွက်ကန်ဤစီးဆင်းလာတဲ့ဤအပြင်သဘာကောက်ပဲတိနဲ့အများပြတ်ထွက်အောင်စီမံခန့်ခွဲခဲ့ပါတယ်။အဲ့ဒီလိုလေယာစိုက်ပျိုးမှုကိုကောင်းစွာအားပေးပြုစုတဲ့အတွက်ကြောက်စဲနေဟာပကံဘီရဲ့အစနယီခါတူမိယာသဘာကြည့်တဲ့ဖွယ်ဖြစ်လာခဲ့ပါတယ်။စနယီခါလုံလောက်ပေါများလာတဲ့အချိန်မှာအနောရယတာဟာစစ်တီရက်မတ်တီကိုဆူယုံဖွဲ့စည်းနိုင်ခဲ့ပါတယ်။ ဆို യി တဲ့တည်နေပြည့်စုံတဲ့သူရဲကောင်းဤကိုလည်းမြက်နိုးစွာမြောင်စားချီမင်းခဲ့ပါတယ်အဲ့ဒါကြောင့်လေအမတ်သူရဲကောင်းဤပေါ်များလာပြီးတော့မှအမတ်သူရဲကောင်းဤထဲကမှကျန်စစ်သားဟာအမျိုးအမြင်နဲ့ပြည့်စုံပြီးတော့မှလက်ယုံတစုအာကိုရသူဖြစ်လာခဲ့ပါတယ်ကျန်တဲ့အမတ်သူရဲကောင်းဤကရောငထွေးယူငလုံလက်ဖဲညာဦးဖီဗျတားနဲ့ရွှေဖျင်းကြီးနောင်စသည်တို့ပဲဖြစ်ကြပါတယ် အနေရထမင်းတရားကြီးကစစ်တပ်ကိုဖွဲ့စည်းတဲ့အချိန်မှာလက်အောက်ခံရွာမြို့ခရိုင်တို့ကိုအင်အားကိုကြီးပြီးတော့မှအချိုးကျပေါင်းစည်းခဲ့ပါတယ်စစ်တီတွေကိုလည်းအချိုးကျနီးစနစ်နဲ့အပြည့်တည့်မီတော့မှအနေရထမင်းကြီးဟာတကွဲတပြားစီဖြစ်နေတဲ့ပြီးနယ်တွေကိုတိုက်ခိုက်သိမ်းသွင်းခဲ့ပါတယ်ရှမ်းပြည်ကိုအုပ်စိုးတဲ့မင်းကိုယ်တိုင်းကတမိတော်စောမွန်လာကိုဆက်တိုက်လိုက်ပြီးကိုကြီးမိန်ဆိုလို့ရှိရင်အနေရထမင်းကဘလောက်ထိအားကြီးမားနေကြောင်းကိုသိသာစေပါတယ် နိုင်ငံတော်ကိုစီးပွားရေးအရာတော်၎င်းစီးရေးအရာတော်၎င်းအ í အားတောင်းတဲ့အောင်လုပ်ပြီးတော့မှအနောယထမင်းဟာဗုဒ္ဓအယူဝါဒဒီတန့်ပြန့်ပွားထွန်းကားရေးအတွက်အားထုတ်တော်မူပြန်ပါတယ်။အနောယထမင်းဟာ462ခုနှစ်မှာစသီပိုပါအလုံးရင်းနဲ့ချီးပြီးတော့မှနိုင်ငံတော်အနက်မှာရှိတဲ့ပြည်ထက်အမျိုးစုံကိုပင့်ဆောင်ခဲ့ပါတယ်။အနုပညာတွေလက်မှုပညာတွေစသီတို့ကိုလည်းပုဂံနေပြီတော့ကိုပဲခေါ်ယူခဲ့ပါတယ်။ အဒီချိန်ကစပြီးတော့မှအနော်ရထမင်းဟာပကံပြည်မှာရှိတဲ့ယဟန်ဒီကိုဖះရှိရဲ့ပိဋကတ်တော်အစစ်ကိုတင် जा စီခဲ့ပါတယ် ပိဋကတ်တော်တို့ကိုတင် जा ဖို့လွယ်ကူနိုင်ဖို့အတွက်သီရခေတ္တယာသုံးဗမအခေယာနဲ့ရေးထားတဲ့ရှေးပိဋကတ်ကျမ်းများနဲ့၎င်းတထုံမရလာသည့်တလိုင်းအခေယာသုံးပိဋကတ်ကျမ်းများနဲ့၎င်းရှေးအရဟံဥဆောင်တဲ့ယဟန်တော်များကိုစစ်စေးအတည်ပြုစီပြီးတော့မှရှေးဟောင်းသီရခေတ္တယာသုံးဗမအခေယာကိုပဲပြုပြင်ထားတဲ့ပကံခေတ္တသုံးဗမအခေယာဒီနဲ့ပြေထက်တင်စီပြီးတော့မှပကံမျိုးမှာပိဋကတ်တော်တိုက်ဆောက်လုပ်ပြီးတော့မှလူတန်းခဲပါတယ် အဲ့ဒီလိုနဲ့ပဲမြမနိုင်ငံရင်ကျေးမှုလို့ခေါ်ဆိုနိုင်တဲ့ပုဂံပြည်နဲ့ပုဂံရင်ကျေးမှုတို့ဟာအနော်ရထာမင်းရဲ့အရဟံတို့ရဲ့ဉာဏ်ပညာလုံလာတို့ကြောင့်ပြည်တော်စုသမိုင်းမှာပထမဦးဆုံးကျေပြတ်ပြီးတော့မှစီလုံတဲ့ဘဝကိုရရှိလာခဲ့တာပါအနော်ရထာမင်းတိကြားကုွက်ခဲ့တဲ့ဘုရားကြီးကတော့ပုဂံပြည်မှာရွှေစည်းခုံဘုရားရွှေင်မော်ဘုရားရှမ်းပြည်နယ်ညောင်ရွှေမြို့မှာပေါ်ရစ်တက်ဘုရားတန်ကြီးတောင်ဘုရားမန္တလေးတောင်ရွှေစကြတာတော်မရှိဘုရားတွေတောင်ပြုံးကစူတောင်ပြည့်ဘုရားများ မြင့်ကပါဘုရားစသည်တို့ပဲဖြစ်ပါတယ်။ရှီအရဟံရဲ့ပြောကြားချက်တွေရအနောယထမင်းဟာတထုံပြီးမှာဗုဒ္ဓတွေရဲ့အဆုံးအမတွေမှတန်းတင်ထားတဲ့အပိရကတ်သုံးပုံရှိကြောင်းသိရပါတယ်။အဲ့ဒါကြောင့်မယ်လိန်မာတဲ့အမတ်ကြီးကိုလက်ဆောင်ပဏာတွေပေးပြီးတော့မှတာယာချင်းငန်စွာပြောဆိုပြီးတော့တောင်းယူစီပါတယ်။ဒါပေမဲ့လည်းတထုံမင်းဘက်ကတော့မတายာခဲပါဘူး။အနောယထမင်းကလည်းအဲ့ဒီဇကားကိုကြားတဲ့အချိန်မှာအမျက်ရှုပ်ပြီးတော့မှစਿੱတီပူပါသူရဲကောင်းသူခက်တီကိုယူပြီးတော့မှရေချောင်းဖြစ်ခြစ်ထက်ခဲပါတယ်။ သူရဲကောင်းလေးဦးဖြစ်တဲ့ကျန်စစ်တာငထွေယူငလုံလက်ဖက်ညာဦးဖီတို့ကိုရှေ့ကနေခြိတက်စီပြီးတော့မှအနော်ရထမင်းကနေနောက်တက်မကိုဖြုတ်ပြီးတော့မှလိုက်ခဲ့ပါဗျာ။မနုဟာမင်းဟာလည်းအနော်ရထမင်းသောသူရဲကောင်းလေးဦးနဲ့ဆစ်ချီလာပြီးကိုတီးတဲ့အချိန်မှာတော့ကြောက်ရွံ့ရင်ပြင်းစွာဖြစ်ခဲ့ပါဗျာ။အနော်ရထမင်းတထုံကိုတိုက်ခိုက်တဲ့အချိန်ကခရနိအရပြွာလို့ရှိရင်၁၀၅၂ခု၅၈ခုနဲ့မှဖြစ်ကြအောင်ကလျာဏီကြောက်စာကတည်းအတိလင်းပြောထားပါဗျာ။ တူရဲကလေးဦးနဲ့အတူတထုံပြည်ကိုအောင်မြင်စွာသိမ်းပိုက်ပြီးတဲ့နောက်မှာတော့ပြည်ရကတ်၃ဘုံကိုပုဂံပြည်ကိုစောင့်ကြည့်ဥလာနိုင်ခဲ့ပါတယ်။မစ္စတာဝုရည်တာခဲတဲ့ယူဒိယရာဇဝင်မှာလည်းပကံမင်းအနုဒြဟဟတရုတ်နိုင်ငံတောင်ပိုင်းနဲ့ခမာမွန်နိုင်ငံဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံကိုအောင်မြင်ကြ။ယူဒိယတိုင်းနိုင်ငံလုံးကလည်းအနုယထာမင်းဆော့ရဲ့တကူအနာလွှမ်းမိုးခဲ့တာဟာယုံမားဖွယ်မရှိကြ။အနုယထာမင်းကိုအကြောင်းပြပြီးတော့မှပဲဗုဒ္ဓအယူဝါဒထွန်ကားစီပင်ကြကြောင်းကိုဖော်ပြထားပါတယ်။ จุฑ kind of ิยဘာသာနဲ့ကြီးထားတဲ့စာတန်းကြီးမှာအနောယထမင်းကိုမဟာစေယပယမင်းလို့လဲပွဲပေးထားပါတယ်။အဲဒီလိုနိုင်ငံတော်ကိုချဲ့ထွင်ようမကပဲအနောယထမင်းတရားကြီးကနိုင်ငံတော်ကိုလေစီပင်ဝါပြအောင်ပြုစုတော်မူပါတယ်။လေယာစိုက်ပြည့်ရွေ့အတွက်စေမြောင်းတတမဏီများစွာတိစောက်ခဲ့ပြီးတော့မှကင်းမြုပ်ပေါင်း53မြုပ်ကိုလေတပြိုင်နဲ့အံ့ဩအမြင်နဲ့တည်ခဲ့ပါတယ်။ အဲ့ဒီလိုနိုင်ငံတော်အနံ့တွာရောက်ပြီးတော့မှစီးပွားရေးကကြွယ်ရည်ကိုလုတ်ပြီးတော့မှပုဂံမြို့ကိုပြင်ရောက်တဲ့အချိန်မှာတော့အောင်တာမြစ်ချေအရွက်မှာကျွဲရိုင်းတစ်ကောင်ဟာလူလူမတော်လာနိုင်အောင်ရံပြုတ်နေတဲ့လုတ်ကြာခဲ့ပါတယ်။စီးလာတဲ့ဆင်တော်ကိုပြန်လဲပြီးတော့မှမြစ်ချေအောင်တာကိုခြစ်တက်တော်မူပါတယ်။ရောက်တဲ့အချိန်မှာတော့ကျွဲရိုင်းကိုမြင်တဲ့အချိန်မှာစီးတော်မူတဲ့ဆင်နဲ့ပဲတန်မြန်းစွာချွန်းကိုဖြန့်ပြီးတော့မှလှုပ်ခဲ့ပါတယ်။ဒါဗိမဲ့လဲဆင်တော်ဘောကလိန်ကြပြီးတော့မှကျွဲခတ်မိပြီးတော့နှာရဆိုင်ခဲ့ပါတယ်။ အနော်ယထမင်းဟာသာသနာတော်စည်းပွားကိုရိုမျက်စည်းပွားတာတော်အစင်မြက်မြေးတော်အမြက်မြစ်တော်အညွန့်တို့ရဲ့စည်းပွားပြည်သူတကာတို့ရဲ့စည်းပွားကို33နှစ်ပတ်လုံးစောင့်တော်မူပြီးတော့မှနရယဆိုင်ခဲ့တာပါအနော်ယထမင်းကံကုန်တဲ့အချိန်မှာတော့တာတော်စောလူမင်းကနန်းတက်ခဲ့ပါတယ်ဒါကတော့မြန်မာနိုင်ငံမှာတစ်ချိန်ကဩဇာအာဏာကြီးခဲ့တဲ့အနော်ယထမင်းရဲ့အကြောင်းပဲဖြစ်ပါတယ် ဆလာပြီ ine, o, းတော့လေကျန်စစ်တာမင်းရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်လို့ဗီဒီယိုကိုအရင်ဦးဆုံးကြည့်ရှုနိုင်မို့အတွက် channel ကို subscribe လုပ်ပြီးတော့ဒီနေ့ကခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါနော်